ဘာမစ်ကီဒီစတိုရီရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ဘာမစ်ကီဒီစတိုရီကနေပြီးတော့မှစိတ်ဝင်စားဖို့ရကောင်းလာတဲ့ဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာအုံနဲ့ဆိုတဲ့ကောင်ကအဝစီငရဲကိုဇောက်ထိုးဆင်းဖို့တရားဝင်ခရီးသွားလက်မဲ့ရရှိပေးတာလူမိုက်ပါဘဲရွာသားဘဲနေသားဆိုတာဘယ်သူမှမသိကြပါဘူးဒါပေမဲ့လေကြာကြာဖုံးထားလို့မရပါဘူးနောက်တော့လေအုံနဲ့ရဲ့အကြောင်းကိုအများကတိလာကြပြီဒါပေမဲ့လေအုံနဲ့ကိုဘဲလိုလူမျိုးခါမှလက်ရဖန်လို့မရခဲ့ပါဘူးရဲဆက်ရမှာလေကန်းကုန်ပြီးတော့လူမဆန်တဲ့နေရာမှာလေပြန်ပဲမရှိရဲတပ်ဖွဲ့ကလိုက်ပြီးတော့မဖမ်းဘူးလားတဲ့သူကြက်စောင်းနေတဲ့နေရာဒေသဝင်းကျင်ကိုရဲတပ်ဖွဲ့ဝင်တွေရောက်လာမယ့်အကြောင်းဒင်းကကြိုပြီးတော့သိနေပါတယ်ဒီကောင်အုံနဲ့ကစီကံလုံးဝမရှိဓမြလေးတိုက်အနုကျန်လေးစီးပါတယ်လူတာရက်တာလေလှုပ်တက်ပြီးစူးတာကတော့မထင်ရင်မထင်သလိုလူတက်တာပါဒင်းတီတော့လေရက်ကျော်ရွာကျော်ဒင်းတေပုံကစမ်းတော့အစမ်းသားပါပဲတေပုံစမ်းလို့ရက်ကျော်ရွာကျော်ဖြစ်တာလေပါတာပေါ့လေဝေကျွေးလိုပဲခေါ်ရမလားတန်တရားလေလေလိုပဲပြောရမလားဒါမှမဟုတ်အလှဲ့ကြလို့ခံရတာလိုပဲပြောရမလားပို့ပြီးတော့ထူးဆန်းတာကဒင်းရဲ့မသားကိုမြေမြုပ်မဖြစ်ဘဲနဲ့တင်းထဲမှာဒီတိုင်းပဲထားဖြစ်ခဲ့တာပုတ်ပြီးတော့လောက်ထိုးပြီးတော့အရေးတွေကျနေပြီဒါပေမဲ့ဒင်းရဲ့အသားကိုခွေးကတော့မစားပါဘူးကြည်လည်းမစားလက်ဒလည်းမစားကြက်မစားဝက်မစားကြည်စမ်းဘလောက်တောင်မှအံ့ဩစရာကောင်းလိုက်လေကြားဘူးကြလားမြင်ဘူးကြလားအဲ့လောက်တော့အမှန်တကယ်ကိုဖြစ်ခဲ့တာပါစိတ်ဝင်စားစရာကောင်းလိုက်တာအမေတုံရဲ့အမှန်တကယ်အဲ့ဒီလိုဖြစ်ခဲ့တာဟုတ်လားအမှန်တကယ်ပြောတာပါဇာရေးဆရာရဲ့ဒီเจ้าနေကိုကိုရီကြုံခဲ့သူကအခုတည်းကလူပြည်မှာအသက်ရှင်လျက်ရှိတုံးမှာပဲကျွန်တော်ရောက်နေတဲ့နေရာကတော့မွန်ပြည်နယ်စင်ကြိမ်မှာရှိတဲ့မွန်အင်ကြီးတအိမ်မှာဖြစ်ပြီးတော့ကျွန်တော်ရဲ့နေဘေးမှာတော့เจ้าဆရာနိုင်ထွန်းသူနေထိုင်ပြီးအခုစကားပြောနေတဲ့သူကအသက်90လောက်ရှိတဲ့အမေဒေါ်သေးတုံဖြစ်ပြီးတော့ဖျားပေါ်မှာမကျန်းမာလို့ဆေးတောက်ပြီးတော့လှဲနေတဲ့မင်းနေတဲ့သူကတော့အမေဒေါ်သေးတုံရဲ့ညီမနှဝန်းခွေကျွန်တော်ကစင်ကြိုင်တောင်ပေါ်ကိုဖျားဖို့တက်ခဲ့ပြီးတဲ့နောက်ကျောင်းစီယာကိုနိုင်ထွန်းသူကိုပြောခဲ့ပါတယ်။ယို့ကျောင်းစီယာပြောကွညမိုင်းဘယ်ကိုသွားကျင်နေလဲ။ဇာရေးဆရာသွားနေနေဆိုတော့ဟိုကလမတောင်တက်ကြမလား။မတက်တော့ပါဘူးကျောင်းစီယာရဲ့တောင်တက်လို့ခြေကုံလက်ပန်းလေးကျနေပါပြီဗျ။ကျွန်တော်မေးချင်တာခမရတို့ဒေတာမှာဟိုထူးထူးဆန်းဆန်းပေါ့ဗျာ။ဂမ်ဘီယာဖြစ်ရဲ့စမ်းကြဲပဲဖြစ်ဖြစ်အဲတဲထိတ်ရင်ဖိုပဲဖြစ်ဖြစ်ဖြစ်မှန်ဇလန်းတွေမရှိဘူးလားဗျ။ဇာရေးဆရာသိကျင်လို့လား။ဟုတ်ကဲ့။ဇာရေးမှလားရေးဖို့တင်လေရေးမှာပေါ့ကြောင်းစရာကောင်းပြီဗျဆိုင်းစရာကျွန်တော်တို့ရွာရှေ့မီနောက်မီတက်ကြီးဝါကြီးလူကြီးတွေရှိတယ်ဗျအဲတချို့ ਨੇ ကျွန်တော်တွေ့ပြီမေသူတို့တွေကတော့ကျွန်တော်တို့လူငယ်တွေသိကျင်တာရှိလို့မေးရင်ရှေးဟောင်းနောက်မြေပြန်ပြီးတော့ပြောတယ်ဗျသူတို့ပြောပြတဲ့ဇလန်းတွေဆိုရင်အလွန်ကိုမှအံ့ဩစရာကောင်းတယ်အဲ့ဒီလူကြီးသူမတွေကအပွားအမေတုံတို့ညီမတွေကျွန်တော်ဆိုင်းစရာကိုတွေ့ပြီမေဗျသူတို့ ਨੇ တွင်တော့အံ့ဩစရာကောင်းတဲ့ကြောင်းရာတွေကိုသိရမှာဗျဒီလူနဲ့ပဲကျွန်တော်တို့မှာအမေတုံတို့မွန်အင်ကြီးကိုရောက်ရှိခဲ့ပြီးတော့အုံနဲ့ဆိုတဲ့လူစိုးလူသွန်းရဲ့တိတ်တိတ်ရင်ပေါ်ဇလန်းအစကိုစပြီးတော့တိခဲ့တာအမေတုံဟိုကျွန်တော်စုံစုံစစ်စစ်လေးတိပြသေးတာဗျတိရမှာပေါ့လေအချိန်ကာလတွေကလည်းကြာခဲ့ပြီဒီနေ့နေ့တစ်ချိန်ချင်းမှာဒီအကြောင်းအဖြစ်မှန်ကိုလူများတိတင်တယ်လို့ယူဆမိပါတယ်ဇာရေးဆရာရဲ့လောကမှာငါကယောက်ျားပဲငါမှာဓာတ်ရှိတယ်တနတ်ရှိတယ်အမြောက်ရှိတယ်ဘုံရှိတယ်အာနာရှိတယ်ခွန်အားပလာရှိတယ်တည်ရဲတည်ရဲတယ်ဆိုတော့ငါဆိုတဲ့အတ္တမာနယောက်ျားဆိုတဲ့အထက်စီးအပေါ်စင်းနဲ့အနိုင်ကျင့်နေကြတယ်နေရာကတော့ရကျင်ရပါလိမ့်မယ်ကွယ်နေရာတိုင်းလူတိုင်းပေါ်တော့နှိမ့်ဆက်လို့မရဘူးကွယ်အနိုင်ယူလို့မရဘူးအဲ့ဒါကိုစာရေးစရာလက်ခံနိုင်မလားဟုတ်ကဲ့လက်ခံနိုင်ပါတယ်အမေတို့ဘီအန်အန်လိုနိုင်ငံလေးကိုအမေရိကန်လက်နက်အင်အားကောင်းတဲ့နိုင်ငံကနှိပ်ပေါင်းများစွာအစိတ်ဘုံးမှကျဲပြီးတော့အနိုင်ကျင့်နှိမ့်ဆက်ခဲ့ပြီမေနောက်ဆုံးတော့မြောက်ဘီယန်နယ်မျိုးချစ်တွေရဲ့စီးလုံးညင်ညွတ်မှုအာမန်မဟုတ်မခံစိတ်လွတ်လပ်ရေးရလိုတဲ့စိတ်ကြောင့်အင်အားကြီးတဲ့အမေရိကန်လေးနောက်ဆုံးတော့အရှုံးပေးရတာပဲဗျဒါပေါ့ကွယ်ဒါပေါ့ငါနိုင်နေဆိုတာငါ့ကိုနိုင်တဲ့လူမပေါ်သေးရင်ငါကတော့နိုင်တော့မေးငါ့ကိုနိုင်တဲ့လူကပေါ်လာရင်ငါကရှုံးရောငါရှုံးရင်နန်းစွန်ပြီးတော့ထောင်ထဲကိုရောက်ကျိုးစင်တက်ရတဲ့လူကနေရောလားဇာရေးဆရာရဲ့မှတ်မှတဲ့အမေတော့ဒီနေ့ကမ္ဘာအာရပ်နိုင်ငံတွေမှာအဲ့ဒီအဖြစ်ကိုလက်တွေ့ခံစားနေရပါပြီလီဗျာ၊ Egypt၊ Iraq ၊ Afghanistan အခုစီးရီးယားအာဏာရှင်တွေကြာဆုံးနေပါပြီအမေကြာဆုံးပုံကလည်းကြုံမကောင်းကြာမကောင်းမြင်မကောင်းရှုံမကောင်းပါပဲမှတ်ထားပါစာရေးစရာလောကမှာအမြင့်ဆုံးမာနအပူဆုံးကတော့က
ရှိဆုံးကတန်တရားအေးဆုံးကမြစ်တာကွထုတ်ကအပေးဆုံးကတော့ဒေါသပဲစာရေးစရာကြီးငါတို့လေလူစိုးလူမိုက်အုံးတဲ့အကြောင်းမျက်မှောက်ခေနိုင်ငံရေးတဲ့ကိုရောက်သွားမလို့တော့ဖြစ်နေပြီဟေ့အရေးကြီးတာကတော့ဒေါသနဲ့မြစ်တာပဲမြစ်တာကအေးတယ်ဒေါသကပူတယ်မိကိုရင်းနေဖျင်းရင်ငင်းငိမ့်နေလို့ဆိုပေမဲ့စီကြောင်လောင်တဲ့အပူမိဒေါသအရှင်နဲ့ကြီးတဲ့မိကိုရင်းနေလောင်းရင်ပူပြီးတော့မှတောက်လောင်အားကောင်းတာမျိုးကွလူဘဝမှာရှိတယ်ဒါကြောင့်မို့တချို့နေရာတွေမှာမြစ်တာနဲ့မရလို့ကျစ်စာနဲ့ချခဲ့ရတဲ့အဖြစ်တွေအများကြီးပဲရှိတယ်စာရေးစရာ။ကဲမင်းကြားချင်းသိချင်တယ်ဆိုရင်အုံးနဲ့ဆိုတဲ့လူစိုးလူသွမ်းရဲ့အကြောင်းပြောပြမယ်။နောက်ထောင်ပေါ်စာရေးစရာရေး။အုံးနဲ့ကဘယ်ရွာသားဘယ်နေသားလဲဆိုတာအစကနဦးတွေကဘယ်သူကမှမသိပါဘူး။ဟန်တာဝရီဘက်မှာအဲ့ဒီအချိန်တုန်းကမင်းမူနေတဲ့ကျုံးမြန်ကြောက်ခဲနဲ့သုံးတောင်ပြန်မှတ်ကြီးဆိုသူဓမြနှစ်စုရှိပြီးတော့တတိအိမ်မှန်သမျှကျုံးမြန်ကြောက်ခဲနဲ့သုံးတောင်ပြန်မှတ်ကြီးတို့ခွဲဝေပြီးတော့တိုက်တာကြောင့်ပြောင်းတင်းခါတဲ့ဘဝကိုတော့ရောက်သွားခဲ့ပါပြီ။ကာလကလည်းလွတ်လည်ရေးကြပြီးခါစားကာလဂျပန်ခေအင်္ဂလိပ်ခေဒုတိယကမ္ဘာစစ်လက်ကျန်တနက်အတိုးရှိလက်ပြေပုံကအစပေါ်မှပေါ်ပါပဲ။ရောင်စုံတောင်းကျန်းသူတိုင်သာလက်နက်ကင်တွေစီမှာလည်းလက်နက်ကပေါ်မှပေါ်တော်ယုံတန်ယုံနဲ့ပလိတ်တီရွာနာကိုကက်လို့မရပါဘူး။တောင်းကျန်းသူနဲ့တွေ့ရင်တိရကများပြီးတော့နာမည်ကြီးတဲ့ဓမြကိုဗျုံးနေဖမ်းလို့မရ။ဓမြကလည်းအရှောင်တင်းကောင်းပြီးတော့တနေ့လည်းမှာတော့ပင်လေဝမှာရေတက်နဲ့ပါလာတဲ့လှည်တစည်းကိုတန်ငါတည်းတွေ့ရပါတယ်။ဟေးဒါဘာလို့လေတော့ကွာ။ဟာလှည်သမားလည်းမတွေ့ပါလား။လေပေါ်မှာအိပ်ပျော်နေတာကွာ။တော်ကြရေကြနဲ့ရေပြန်ပါသွားရင်ဟိုးပင်လေကွေးကိုပါသွားလိမ့်မယ်ကွာ။ကြည့်ရတာတော့အရင်မူးပြီးတော့လေပေါ်မှာအိပ်ပျော်နေတဲ့ပုံပဲ။လေမျိုးလို့မျိုးနေမှန်းတော့သိမှာမဟုတ်ဘူး။ကဲနေရပင်နဲ့ကြိုးချီထားလိုက်ကွာ။ဒါနဲ့ပဲလှည်ချင်းကက်ပြီးတော့ကြိုးချီလို့လေပေါ်ကလူကိုငုံပြီးတော့ကြည့်လိုက်တော့လှေကက်ပေါ်မှာလူတစ်ယောက်စောင်းကောင်းပြီးချုံပြီးတော့အိတ်နေတာလှေဝမ်းထဲမှာလည်းရေကကြောတိအောင်ဝင်နေပြီးတော့လူကတော့မနှိုးသေးပါဘူးဟဲ့လူထထထတော့ဗျရေဝင်ပြီးတော့ခနာကျုပ်အောင်ကိုရောက်နေပြီအိတ်ကလည်းကြည့်လိုက်တာဗျာဟဲ့လူထတော့ဗျဝိုင်းပြီးတော့အော်ပေမဲ့ရေသေးကလူကလုံးဝမှမလုပ်ပါဘူးမူးပြီးတော့အိတ်ပြုံနေတာထင်နေကွာအုပ်ထားတဲ့ဆောင်လှမ်းပြီးတော့ရေနဲ့ပတ်နို့ကွာဒါနဲ့ပဲစိုးကြောငွေဆိုတဲ့ကရင်လှေသမားလေးကလှေချင်းကက်ပြီးတော့ဒင်းရဲ့ဘိုက်ဘော်ကစောင်းကိုဆွဲပြီးတော့လှန့်လိုက်ပြီအမလေးဗျဟာစောကြုံကြီးဘာလို့လုံးကသူကတင်နေပြီဗျဘာပြီးတော့ခေါင်းမရှိတော့လှေသမားအလုံးဝိုင်းပြီးတော့ကြည့်လိုက်တော့ဟုတ်ပါနဲ့လှေဝန်းလေးကလူကခေါင်းမရှိတော့ပါဘူးလေဘင်းကနေဒုံးဒီပြက်နေပြီသူတွေကလှေဝန်းလေးမှာရေနဲ့ရောထွေးပြီးတော့အနေအောင်အောင်ပေါက်တော့နောက်ဆုံးမှာတော့ရွာလူကြီးကိုသွားပြီးတော့အကြောင်းကြားပြီးလူကြီးတွေလည်းလာပြီးတော့ကြည့်ပါတယ်လှေစိတ်မှာကြားကြသမျှလူတွေဆိုတာရွာလုံးကျွတ်တဲ့ထိရေရဲစစက်ကိုတက်ပြတာဗျကြေးရတာတော့အညိုတည်ရှိတဲ့ပုံပဲဗျို့ဟေးသူ့ရဲ့ဝေဆောက်ကိုကြည်စမ်းမအောင်သူ့ကိုတည်တဲ့သူဘသူရှိလဲလို့တယောက်မှမပြောကြပါဘူးလာငုံကြည့်ပြီးတော့အော့အန်ကြက်သိန်းထကလန့်ပြန်တာပဲရှိပါလေယာယမှုသူ့ကိုတည်လားမတည်ဘူးတကြီးဟေးကောင်ဘင်းစားတင်းဝင်မင်းရောတည်လားမတည်ဘူးဗျဒါပေမဲ့အေးဘာဖြစ်တော့ပြောလေကွာကိုလုံးကိုပေါ့အနေထားဟိုဟိုမိုးဆိုးလေးမောင်နဲ့တူးတူးလိုပဲဗျ။ဟေး?လေးမောင်ကျင်းနေလို့လား?အေးအေးအဲ့တော့မတည်ဘူးလေဗျ။ငါကွာမင်းတော့မတည်ရင်ပြန်ကြတော့ဗျ။ပြန်ကြတော့အဲ့ဒီအချိန်မှာလူတစ်ယောက်ရောက်လာပြီးတော့ခေါင်းမောင်ကြီးလေးပေါင်းလို့တကြီးကျွန်တော်ခဏလောက်ကြည့်ပြရသေးဗျ။မင်းရမတူတော့ခရီးသွားပါ။ကြည့်လေကွာ။လူရဲကလှေဘုတ်ကလူသေးကောင်နားကိုတူးကြည့်ပြီးတော့တေသူရဲ့တန်းတစ်ဖက်ကိုငုံပြီးတော့ကြည့်လိုက်ပြီ။ဟေးလူတိလားသိပါတယ်တကြီးအဲ့ဒါဘသူတော့တည်တဲ့သူကနာမည်ကြီးဓမြဘူးကျုံးမြန်ကြောက်ခဲပါဟေးဖရာကြီးကြောက်ခဲဆိုတာနာမည်ကြီးဓမြပဲရဲတော်ဖမ်းလို့မမိတဲ့ဓမြကွာဒီမှာမောင်းရင်ဘလို့ကြောင့်ကျုံးမြန်ကြောက်ခဲလို့အတက်တေချာပြောနေတာတော့တည်သူရဲ့ညာဘက်လက်ချောင်းငါးချောင်းပါလက်ညှိုးတစ်ချောင်းမရှိပါဘူးအဲ့ဒါကျုံးမြန်ကြောက်ခဲပါဘာလို့ကျုပ်ကအတက်တေချာပြောနေလဲဆိုတော့ကျုပ်တို့အိမ်ကိုဓမြတိုက်တော့သူ့လက်ကိုအနီးကမြင်မှုတွေဗျနောက်တော့လေတေသူဟာကျွန်းပြန်ကြောက်ခဲဆိုတာဟုတ်နေခဲ့ပြီဒါပေမဲ့သူ့ကိုဘသူကခေါင်းပြဲတက်သွားမဲမသိကြောက်ခဲရဲ့တပည့်လက်ယုံတွေကလည်းသူတို့ရဲ့ခေါင်းဆောင်အသေးဆုံးနဲ့တေးရတာတီးပြီးတဲ့နောက်ပိုင်းမှာလုံးဝငြိမ်ကြလို့တော့ပါလေကြောက်စရိတ်ကဝဲပြန်ရွှေတဲ့ဆိုကျွေးဘူးလက်ပံကိုထမ်းမင်ဆိုကြားပြန်ရွှေလူချောင်းဝရပုံအောင်စီရအဆရှိတဲ့ရွာနေမှာလေကျွန်းပြန်ကြောက်ခဲတေးသွားလို့ဝမ်းတာလို့နေပါလေရွာတကာလေပြီးတော့ဓမြတိုက်နေတဲ့ကျွန်းပြန်ကြောက်ခဲပစံရှိတဲ့ယာသမားလေသမားငွေတို့ချီးစားတဲ့အိမ်
any ingo manamia, lebio, demiae, jubia semi pion, locato, dirole, wenda, jamari. Webian yoga, domyomia, neve, a check canyari. Shudisuga, good donye, nakong, a check canyari. Josre gonga, ujansi, letichong, a check canyari. Onzia yoga, majisi, nena, dane, among canyabi, jubia semi, chikiari. Joke, debi jaro, alunga, daru, kojabi, jokele, debio, bobi, donyanaga, donombe, maji.아시는가두번내도대자사자라하나우리시장고시민인대망나지정바젠나매선이조루가아빠인사비로아나우장고로쪼지나오렘도선비노드롱세소드마두루가아빠인사자비미와정모아빠인고로바두사자아빠인고바두사두네고네시차자바리네매조네조두가시조레시비로도도고쏘비로네매지마조루야라피비다비메레တပုံအိုးဆိုးတဲ့နေမီမှာတွားပြီးတော့ကျေလို့မရပါဘူးကျေပြီးဆိုတော့အရှင်လက်လက်မြေမြို့တက်ပြစ်တာဖြစ်ပြီးတော့ကြောက်ခဲလေးတည်တဲ့ကြာရောသုံးတော်ပြန်မှတ်ကြီးကကြောက်ခဲကြီးစိုးခဲ့တဲ့နေကိုဝင်ပြီးတော့မှွေခဲ့ပါတယ်ကြောက်ခဲမှာတော့တကြုံလိုခေါ်တဲ့ကပ်ပလီကျုံအချင်းစကန်းကပြန်လာခဲ့တာကြောင့်တကြုံပြန်လို့ခေါ်လာဖြစ်ပြီးမှတ်ကြီးကတော့ရန်ကုန်ထောင်တာယာရီထောင်မန္တလေးထောင်ထောင်သုံးထောင်မှာဓမြမှုနဲ့အချင်းချင်းဝင်ခဲ့တာကြောင့်သုံးတော်ပြန်ဘွေကိုရခဲ့သူသုံးတော်ပြန်မှတ်ကြီးကဥစွာကြောက်ခဲရဲ့တပည့်တွေကိုသူ့လက်အောက်ဝင်ဖို့ပြောခဲ့ပြီးဟိုဘက်ကတော့လုံးဝမဝင်တော့တယောက်ချင်းစီကိုလိုက်ပြီးတော့တက်မယ်လို့လှုပ်တဲ့အခါမှာကြောက်ခဲရဲ့တပည့်တွေကလူဝင်ရမမျှတာကြောင့်ရန်ကုန်ဘက်ကိုရှောင်းသွားကြပြီးအဲဒီမှာပဲမှတ်ကြီးကရွာဝင်လှည့်ပြီးတော့တိုက်ခဲ့ပါတယ်ကျက်နဲ့ဘေးတော်မချမ်းမှတ်ကြီးလိုအတန်ပင်းရင်တနေလုံးကဖိမ့်ဖိမ့်တုံခဲ့ပါတယ်မှတ်ကြီးကဒီရင်ကိုဓမြတိုက်မယ်ဆိုရင်စာချိုချတဲ့ပြီးသူစာချိုပြီးတော့ချရင်အသာစောင့်နေပါမျိုးပေါ်ထွက်ပြီးတော့မပြေးပါနဲ့ပြင်းရင်တော့လမ်းမာရင်တည်တတ်ပါလေတချိန်တုန်းကတော့ကြက်တက်ကုန်းရွာကဥချစ်စရာဒေါ်သွားတို့အိမ်ကိုစားချခဲ့ပြီးမိုးလင်းလို့အိမ်ရှိထတော့ခြံဝင်းထဲမှာစာရွက်ခေါက်တစ်ခုဥချစ်စရာဒီနေ့ကျုပ်တို့တွေလာခဲ့မယ်အားလုံးကိုအစင်းနဲ့လှုပ်ထားပါထွက်ပြေးမယ်ရဲတိုင်မယ်ဆိုရင်တော့အားလုံးအသေးပဲဒုံးတောင်ပြန်မှတ်ကြီးဥချစ်စရာတုံလှုပ်လို့သွားပြီးတော့သူ့အိမ်ကိုဓမြတိုက်ဖို့စားချတာဟာဒီညလေဘလို့လို့ရမလဲကွာသူမိမမထွားနဲ့အရေးပေါ်တိုင်ပင်ပြီးအိမ်နီးနားချင်းနေနဲ့တိုင်ပင်ကကျုပ်တို့တွေဘလို့လို့ရမလဲဗျာဦးချစ်စရာပြင်းရင်လည်းတနေ့သေးမှာပဲရဲတိုင်ရင်လည်းတနေ့တော့သူတို့တွေလာပြီးတော့တက်မှာပဲဟောဒီတော့ဘလို့လို့ရမလဲဗျမိသားစုအသက်ရှင်နေလားအသက်တည်နေလားဟာရှင်နေတော့ဗျာမိထွားနေရတဲ့ဘောကရောကြောက်လုံးလို့ပါအကိုဝိုင်းရေအေးအသက်ရှင်နေနေဆိုတော့ရှိတာသာအကုန်ပေးလိုက်တော့ဦးချစ်စရာနဲ့တော်တော်ကပစ္စည်းမက်ပါတယ်မမက်လို့လည်းဖြစ်ပါမလားနှစ်ပေါင်းများစွာကုတ်ကဲစူးစမ်းပြီးတော့စူထားခဲ့ရတာနောင်ရီးအတွက်ရင်မှန်းထားတဲ့ဥစ္စာပဲမပေးချင်ပါဘူးဒါကတော့ချွေးနေတာနောက်ဆုံးမှာတော့လှဲတက်ပြီးတော့မြို့ပေါ်ကိုနေဝင်ခဲ့ချိန်မှာပြေးခဲ့ပြီးမြို့နယ်ရွာကနေ့တွဲလောက်လှဲမောင်းရတာငပြေမှချောင်းတိန်နေနာရောက်တဲ့အခါမှာတော့ကိုင်းတို့လေးကနက်နက်ကန်တဲ့စိုးထွက်လာခဲ့ပြီးဒီနောက်မှာတော့တနက်နဲ့ချိန်ပြီးတော့ကြက်ခိုင်းတဲ့အခါမှာအားလုံးကမျက်လုံးတွေပေါ်ပြီးတော့အဝေးစီးကြပါလေကြက်တက်ကုံရွာဦးချစ်စရာမလားဟုတ်ကဲ့ကျုပ်တို့ချတဲ့စာရနိုင်မလားဗျာဟိုဦးချစ်စရာဘာလေးပစ္စည်းအကုန်ပေးပါမပါဟုတ်ပါလေရှင်ကျမတို့ကစကားတော့မစုံးခင်မှာကြောက်ခဲလက်ချက်နဲ့တောင်းမိတာပါသုံးယောက်စလုံးလှဲဘော်ကသူ့ရိုင်ထဲမှာလူလွန်းလွန်းသွားခဲ့ပြီးတော့အဲ့ဒီမှာပဲနွားနှစ်ကောင်ကလှန့်ပြေးတာကြောင့်တနက်နဲ့ထိုးပြီးပစ်လိုက်တော့နွားနှစ်ကောင်လေလမ်းကြောင်းပေါ်မှာပဲအယုတ်ကျိုးပြက်လဲကြပြီးနောက်ဆုံးတော့လှဲပါမှောက်သွားခဲ့ပါလေဒီနောက်မှာတော့ဓမြအုပ်စုဟာလှဲအောက်ကရတဲ့တန်တိတာကိုဖွင့်လိုက်တော့သူတို့အလိုရှိတဲ့ရွှေနဲ့ငွေတွေကိုရသွားပြီးကိုင်းတော်လေးပြန်ဝင်ပြီးတော့ပျောက်ွယ်သွားခဲ့ပါလေရဲရဲစဲစဲဖြစ်ရမန်ကိုချောင်းဆက်မှာငားမြနေတဲ့တယုတ်ကြီးဆိုတဲ့လူမျိုးပေါ်လေးကအဆဆုံးမြင်တာကြောင့်တရွာလုံးနားလေသဘောပေါက်ခဲ့ရပြီးမြင်ရကြားရသူအားလုံးဟာကြွားနီးချုပ်စဲအားလုံးနှလုံးတုံရင်တုံစိတ်ထိခိုက်ကမျက်ရည်ဝဲရပါလေဥစ္စာပစ္စည်းပေါ်မှာတက်မှန်လုံးတော့လေတည်တာပေါ့အေးကြီးတော်ရဲ့ဘသူပဲဖြစ်ဖြစ်ကိုရှောင်ဝေးစုဆောင်ထားတဲ့ဥစ္စာပစ္စည်းပေါ်မှာတက်မှတ်တာမှားလို့လားမှားတယ်ဟဲ့မှားတယ်မှန်လဲမှန်တာပေါ့အေးအခုကနာမည်ကြီးတမျှတည်တည်ချာချာစားချတော့တာလေပစ္စည်းလေတင်ခါရလူလေတင်ခါရတေလေမှန်ပါလားနော်ချစ်စရာနဲ့မိထွားတို့ဘဝကူမကောင်းတော့ဘူးဟဲ့ဒုက္ခဒုက္ခရှင်ငွေရတနာမရှိတာကမှအသက်နဲ့ကင်းပါလားနော်ဒီမှာပဲမိသောတို့မိဖေတို့ဒေါမြထွန်းတို့ကရက်ဆက်ကြင်ယုတ်တဲ့ဓမြအပေါ်ကိုဒေါသဖြစ်ပြီးတော့ကျိန်စဲရေရိုးကြပြီးပလိပွဲကလည်းမကြဘူး
将西路打给巴黎。路走对面麦基路配过来比着下家比麦基狗们表内麦基也七万五郎下路们追给巴黎。路来也开吗能愿意阿贵表嘎啦这一晚路路吗人内系列路人阿高内路里嘎阿内天不路开啦。文艺就问路人们出比着下给部队路来也过公民内巴黎嘎路来也阿杜吉的。路来也是亚伯队美国内前内因为苏亚国人内该多人亚巴美。当年就读帕萨巴拉苏亚乌诺苏亚国的阿彪戴亚美。这次报帕萨巴拉尤里考虑内阿格拉教过米普的路普遍没路就阿比罗表述给他。那比罗对面家给嘛但那里有德高有人内该多过来的但那应该能先用苏亚卡来比罗真的你亚来嘛得不用一般为。得不用为亚嘛得面当家比罗。你你你比如谁我比如比如说的给人家有给人有先人的感觉会我会帮我送你比如你也打过交给亚比你也如果配合出个来我去亚安尼比如阿哇阿比亚阿公能我交亚巴的比亚路亚比他们对他们不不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 但妈妈后就都被过巴鲁马带那来了没面影但妈妈带看下的阴性啊偏皮大家了马带那包不及着也而且龙啊就好的嘛谁不来过不及着被扣皮着都帮我来不及着就说你过来不及谁打来不及谁要及着被扣下巴的你怎么看妈妈把皮着马带那红表马表表现的不及也给表现嘛爷爷表现看妈妈就都也挺明显接触性的谢谢大表把对妈来照相了巴掌没带你拿了巴掌来说了娘娘的话拿比较带大了不记住呗阿库拍卖是没来比较带没表达了不记住啊没行都是你面容表达一下呗阿带看一下都个慢慢你吧的慢慢你呗你吧没啦娘娘的话拿比带动啊公司没有老你的话人牛马通比例的系列钱连老都过的面个巴爷拿爷上个老你的没亚老都个叫叫人来的你亚路也在那个人感谁的当面来着他们也在那点那么三连杀通个比多了电脑个没地雷包。阿库表不对了拍卖是没也有没拉路的巴拉的脑袋对个第二也在那点嘛两个比多的通过阿天他对你马路阴性个得不不罢了大家阿那巴拿的阴性个表扬他。亚龙个拉带家的不记住呗阿库拍卖是没也有没表达了不记住呗你不是没带那把无路表扬他吧。哎大哥路来也给乌龙个屁眼没有人路基都马里过没记录亚瓦里。今天马路乌七下路多少路没打算嘛这么阿带看亚比阿带看亚的连连叫嘛路基浪得浪过可以多里追亚比的偶尔当年提炼的家撇多亚瓦里。一大哥后亚地瓦个加比的路基里要拿比记得干嘛这就搞了两片比的偶亚瓦里。路基要刚的家顾的家骗你这边顺便他拿撇比的拍这个屋里个拍完比着当然变成那边闹生马路明明继续路地下那个东长边慢几里哈爷爷是在过得多少倍表把多少面得多少的地方这路撇到得两面水得不你们你妈不好表啊得不我得人贵呀妈妈得不这边开动啊路路是娘是妈是人啊比我得人刚上面得妈妈闹来的吧跟我得妈妈哎打来后打呗妈妈来要多少钱为什么这路得到那么地骗来的那不要出家下去巴龙麦基哭的呀陪你呀哈好的呀东南面地点你呀我接着呀多穿的都得没有阿德看的你呀哎好比嘿我后面累哦地段的接着呀路也问你呀东南面麦基有靠拉比哟都是你路上来的没地无过路上来的哎里瓜格雷萨变起来没有过一边谁小比如哎呀嘛心里的叫来没脾气呀当我说哎你要问你我不读嘛阿帮爸妈爸妹妹妈多一路吧我这就搞到这次要没打算动摇过连小你的名言来的这就是个来也比较靠路的今天你问的要嘛跟我爸的这是那个来嘛比你的哈的一波的心里的比你的过我就没了不忘的小比较的多一多你嘛不那么你怎么样你要再看一下给啥动摇路完蛋你的嘛这天说这个小表妈你的某书妈等我多的妈听着你的某书妹怕呀这边是一点路条个打草阿的妈见到阿比每天我话过龙地内得力令你的撇比着
ချင်းကုတ်လာတဲ့လူတွေတွေ့တာကြောင့်အဝေးပြန်ဝင်ပေးပြီးတော့တတိယအောင်လုပ်ပြီးတော့ခေါ်လာခဲ့တာ။မြို့ကကိုတိုင်းတော့တိုင်းထားပြီးနောက်ပိုင်းမှာတိုးတွေကိုအဖုံဖော်ရင်းနဲ့မတော်ရည်တော့ပါဘူး။တန်အိုအရမတော်မှတ်မိလား။ဟုတ်ဟုတ်ကဲ့ဘယ်လိုပုံစံနဲ့ပြောစမ်း။အသားမေးပါလေမိုးစိမ်မွေပတိုင်းမွေးတွေနဲ့စပင်ရတော့ကုတ်ထောက်အရက်ကမြင့်ပါလေ။အဲ့ဒီအရမတော်ကိုရွာနီးချုပ်ဆက်မကြမ်းစုံစမ်းမြင့်မြတ်တာမရပါဘူး။မရှိဘူးမသိဘူးတဲ့။၃ရက်လောက်နေတော့ကျောင်းနယ်ဘုံကြီးကိုဓာတ်နဲ့တိပြီးတော့ကျောင်းဆောက်ဖို့လှူဒန်းစုဆောင်ထားတဲ့ငွေတွေအလုံးကိုယူသွားပြန်တဲ့။လူပုံလူပန်းမေးကြည့်တော့တန်အိုးကိုအရမကျင်သွားတဲ့အကောင်။နောက်နှစ်ပတ်ကြာမှအတုဘညက်လေကပြန်လာတဲ့ဒေါ်တောင်းနဲ့မစင်းကွက်ထုံနှစ်ယောက်ကိုကိုင်းတော့ကနေလူတယောက်ထွက်လာပြီးတော့ချောင်းလုံးပြူနဲ့ချိန်ထားပြီးကိုင်းတော့လေခေါ်သွားခဲ့ပါလေ။နှစ်ယောက်စလုံးငုတ်တို့တိုင်းလက်ပိုက်စမ်း။ကြောက်ကြောက်နဲ့ပဲငုတ်တို့တိုင်းလက်ပိုက်ထားတော့မှဒေါ်တောင်းရဲ့ခေါင်းကိုတရက်နဲ့ထုတ်ပြီးအာငနဲ့အော်တန်ကြတော့ဒေါ်တောင်းကကိုင်းတော့လေးမှာမိလေကြောက်သွားပြီးအဲ့ဒီမှာလူစိုးကမစင်းကွက်ကိုကိုင်းတော့အလေရောက်အောင်ဆွဲခေါ်သွားခဲ့ပြီးတော့မစင်းကွက်ကအော်ဟေးရုန်းကန်ရင်းနဲ့လူစိုးကမျက်နှာကိုတနက်တင်နဲ့ရိုက်လိုက်ပြီးစောင့်ကန်ပြီးတော့မြေပြင်ပေါ်တုံလင်လိုက်ပါလေမစင်းကွက်ကတော့အရှက်အတွက်ရုံးကန်ကုတ်ဖဲခဲ့ပေမဲ့ခုံအားကြီးကမမြနောက်ဆုံးမှာတော့ပန်းဟိုကျွေခဲ့ရပြီးလူပြိုးကအပြိုစင်းရဲ့ပန်းကိုချွေရမကလေပင်းကိုဓာတ်နဲ့ထိုးပြီးတော့ရက်ဆက်စွာနဲ့တက်ခဲ့တာနောက်ပိုင်းသတိပြန်ရလာတဲ့အခါမှာဒေါ်တောင်းရဲ့ပြောကြားချက်အရလူရုံမာကမုတ်စိတ်စပင်ရှည်အသားမင်းမင်းနဲ့ပလီဘက်ကလည်းရွာစင်လက်စုံစမ်းခဲ့ပြီးတော့ဒင်းတော့ကိုလိုက်ခဲ့တာအဲ့ဒီမှာပဲမတင်မရှင်နဲ့စေကူတနေတဲ့ထောင်ထွက်အိုးမဲဆိုတဲ့လူမိုက်စီကသတင်းတစ်ခုရခဲ့ပါတယ်။အိုးမဲမင်းတို့ဘာလုပ်လိုက်လို့လဲ။အုံနဲ့ပါ။ဘာလဲ။ထောင်ပြေးအုံနဲ့လား။ဟုတ်ပါတယ်။သူကျုပ်ကိုဓာတ်နဲ့ထိုးသွားတာ။ဘာဖြစ်လို့မင်းတို့ကလောက်ကျန်တာလဲကွာ။သူကတုံးတော်မြန်မှတ်ကြည့်တဲ့ကျုံမြန်ကြောက်ခဲကိုခေါင်းဖြတ်ပြီးတော့တက်ခဲ့ပါတယ်။ဟေးအုံနဲ့ကဟုတ်ပါတယ်။ပြီးတော့ရောမိမတွေကိုမရင်းကျင်တာသူပါဗျာ။အဲ့တော့ကျုပ်ကတင်းနေတော့နှုတ်ပိတ်တဲ့အနေနဲ့ဓာတ်နဲ့ထိုးသွားတာပါကျုပ်ကိုဒီမှာမထားခဲ့ပါနဲ့ဗျာမြို့စည်းရုံပို့ပြီးပါဗျာလေးဘော်ကိုတင်းပြီးတော့မြို့စည်းရုံကိုတရော်ပြီးတရော်ဖြတ်လို့လာခဲ့ပြီးကျန်တဲ့ပလေးသားတွေကအုံနဲ့တွားနေလာနေတဲ့လမ်းကြောင်းတွေနောက်ကိုလိုက်သွားခဲ့ပါတယ်ဒီနေ့မှာတော့တက်တေဖြစ်လာနေတဲ့အိုးမဲကိုလေးဘော်ကကြားတော့တမန်ပေါ်တင်းရေလန်းနဲ့တွားမလို့လုံနေတော့မှပဲထောင်ထွက်အိုးမဲတယောက်ဒဏ်ရာပြင်းထန်စွာတွေးထွက်လွန်ပြီးတော့ကွယ်လွန်သွားခဲ့ပါတယ်မျိုးပေါ်ကကကြည်ဒီမလေးတယောက်နာမည်ကတော့မခင်မျိုးသူဖြစ်ပြီးသူမကလည်းအခုထောင်ကနေထွက်လာတာဖြစ်ပြီးတော့နောက်ဇက်ပေါင်းလို့သိရတာကတော့မခင်မျိုးသူကမျိုးပေါ်ကစိုင်းမင်းသမီးဖြစ်ပြီးတော့ရုပ်ရည်ကလည်းလှအသားကလည်းလက်ကိုလုံးကိုပေါက်ကလည်းတောင့်တင်းပြီးတော့ကာကာစွစွင်လေးဆိုတော့အလူမင်္ဂလာနဲ့တိုးပွဲတွေမှာနာမည်ကြီးလူကြိုက်များတဲ့မင်းသမီးတယောက်ဖြစ်ကျင်တော့စိုင်းအငိမ့်တောင်ဆရာကတနေ့မှာမင်းသမီးကိုသူ့ရဲ့ခန်းထဲမှာရေချိုးပြီးတော့တနကားလူနေတဲ့အချိန်မမှုနဲ့ဝင်လာပြီးတော့ဗလက်ကာရပြုတ်ခဲ့ပြီးခင်မျိုးတို့ကရုံးကန်အော်ဟစ်တောင်းမန်တာမရလူကလည်းအဝတ်စလစ်ဖြစ်ပြီးတော့ရုံးကန်လွန်ရတာကြောင့်ပုံပဲမောဟိုက်နေတဲ့အချိန်လက်ကကန်ပြီးတဲ့တနကားတော့နဲ့အငိတ်ထောင်စရာအရမသားရဲ့မျက်နှာစောင့်ထိုးလိုက်တော့ပလက်လန်လဲကျသွားခဲ့တာနောက်တရင်စူးစားဖို့လို့တော့ရှက်ကလည်းရှက်ဒေါသကလည်းဖြစ်တနကားတော့နဲ့ခေါင်းကိုအကြောက်ကြီးစွာနဲ့အချက်ပေါင်းများစွာထုပစ်လိုက်ပြီးနောက်ဆုံးမှာတော့အငိတ်စရာလည်းခေါင်းတစ်ခုလုံးစိစိညံ့ညံ့ကြီးကတည်သွားခဲ့ပါလေအဲ့ဒီအမှုနဲ့ပဲထောင်တန်းနှစ်နှစ်ကြာသွားခဲ့ပြီးတော့အရှက်နဲ့အသက်တွေခုခံတာလက်လွန်သွားလို့ပါအခုတော့ထောင်ကလွတ်လာခဲ့ပြီဖြစ်ပြီးတော့ဆိုင်းအငိမ့်ဒေါကကလည်းသူမကိုလက်မခံရင်းလူသက်သမလို့နာမည်တက်ပြီးတော့ကြောက်လန့်နေကြတာနောက်ဆုံးတော့စိတ်လေးညီအောင်ဖုန်ကြီးကြောက်မှနေတဲ့ပါကြီးကပိယဦးနှခါစီမှာရောက်လာခဲ့ပြီးမိဘညီကိုမောင်နှမလေးမရှိအာကိုရှိရာကိုလာခဲ့ပါလေဂျုံမော်လှပတဲ့မိန်းကလေးတယောက်ရွာကိုရောက်လာခဲ့ပြီးတဲ့နောက်မှာကပိယရဲ့တူမလို့တည်ကြတော့တရွာလုံးကကလာသားတွေစိတ်ဝင်စားကြပြီးအငိမ့်မင်းသမီးလို့ကြတော့ပို့ပြီးတော့စိတ်ဝင်စားခဲ့ပါလေဒါပေမဲ့လူတန်းမှုနဲ့ထောင်ကြပြီးမကြခင်ကထောင်ကထွက်လာတာကိုဘယ်သူကမှမသိကပိယကြီးကိုတော့တိုးတိုးတိတိပြောပြထားခဲ့ပြီးမိမချိုးလှလေးတယောက်ဒီရွာကိုရောက်နေတဲ့အချိန်ကထုံးစံအတိုင်းပြန့်နှံ့လို့သွားပါလေခင်မျိုးရွာလေးကိုရှောက်ပြီးတော့မလင်းနဲ့နော်ဘာဖြစ်လို့လဲပါ යි ဒီဘက်မှာလူစိုးတွေအရန်ပေါ်တယ်မထင်မထင်တယ်လို့ရန်ကားတတဲကွရဲဆက်တာလည်းကန်းကုန်ပဲငါတူမလေးကလှတော့လူလုံးမပြတာကောင်းနေတော့တူတူတိတ်တိတ်နေဖြစ်နေတော့နေ့မှဝမ်းခွဲတွေရှိတဲ့မြေဝကျုံပေါ်နဲ့အညာဘက်ကိုသွားနေတာပို့ပြီးတော့အနေကင်းနေငါပြောတာနားလေလားဟုတ်ကဲ့ပါပါကြီးတမီးလေးတပတ်လောက်ပဲနေမှာပါပြီးရင်တော့အမေတို့ရွာဘက်ကိုသွားမယ်လို့စဉ်းစားထားပါတယ်အေးအေး
ভাই তুমি গো মসং শাও শিনো মহবু নো ডি জে গা মিউ নে ওয়েলি নো জাজুয়ে মু রে মিয়া রে তুমি গে খে মিউ তো লে জা বা রে পিরো ফোনজি জাও মা মেঙ্গলি নিরা গা লে মতে নো সা না রে লুমি টি নে অং খে মিউ তো গা জাও ওয়া উসা গো নি দে লু বি কে বি টিয়া নি মা রো নি ওয়িন তোয়া রে আলা গো চি জি না নে জোয়া বিন গো ঠুলা পিরো ঠ্যান নো লি এ নাও গো ওয়িন তোয়া রে নি লং গো চি পিরো অনু পিয়া দে পি পি সেই পি রে ইয়া দা খেন জা নি রো মা নাও গা লু টিয়াও গা মিয়া না গো অওয়ে নে ও পখৌমা মা ঠ্যান টিন পি গে বা রে খে মিউ তো গা ইয়ং গে অবি মে মিয়া তান মা রে লু গা টানিয়া গো ঠ্যান মি রা তি ইয়া বি আরি মা বে তুমা ইয়ং গান নি মান তি রো মি বো খনা চা পি রো তুমা ইয়ে আশ্যে ইয়ে মা গো লত দি নে ঠো পি রো ইংগনে আতান ট্বয়ে খুই লে চা তোয়া গে বি দিনো মা মিয়ে মো গো টিন মি রো মিয়ে নি হা গজং সাইন পি তোয়া রা গো বে নাও সং তি লাই বা রে টো টো পিও ইয়াই নো পিন লে সে টো ডান লি রে গা টে এই টি সু মা তুমা ইয়ং নি কে বি রো লুজো গা রো তুমা ইয়ে আপিউ বোয়া গো ফেসি পি লাই বা বি খে মিউ তুমা শে জি টিং নে মো নি ইয়া বি রো দিনি আ সা বি রো নে গা মে ইয়া ফিট তোয়াই গা বিও রা চা লা শিন লু ইয়ং মা খুই লু জে মি শি দে খুই দ্রি সান নমা জিন তা দমি জিন মা সা না রে আয়ু দ মা বে হা সা না সিয়া বা জাও মা মি শি গা মা আমে ইয়ো নমা ইয়ো তমি ইয়ো লং মা মি শি নে গা মে ইয়া ফিট নে বি চাই চাই মা চাই চাই গা চাই ইয়ে গা মে ইয়া বে এ ঠ বি মে রো মা চান নে নো হরি মা টুই লা দে নে গা লু রে তত লা মিয়া বি হা নে গা নামে চা বু লা শিন লু লু ইয়ং মা এ নামে ও মা চা জিন তিনি রো শিন লে উই লে মা বে দি মা উই টু তান নি আ রো গা মা ইয়ং জি উ গা ငရဲလည်းမယုံနိဗ္ဗာန်လည်းမလို့ရွှေငွေစားစရာလူစီကပဲဖြစ်ဖြစ်ဖုန်ကြီးစီကပဲဖြစ်ဖြစ်ရရင်တော့ယူမှာပဲတိုက်မယ်ငါအလိုကိုမလိုက်ရင်တတ်မယ်အေးအထူးသဖြင့်ငါမိမတွေကိုသဘောကျတယ်ငါအလိုမလိုက်ရင်တော့ပထမနှစ်ရွက်ကိုဓာနဲ့လိမ့်မယ်ဒုတိယနှာခေါင်းကိုဖြတ်မယ်တတိယမျက်လုံးကိုဖောက်ထုတ်ပြမယ်စတုဒ္ဒရင်သားတစ်ဖက်ကိုဓာနဲ့လှီးပြမယ်ကွာပြောရင်းနဲ့ဓမြောင်ကိုဆွဲထုတ်ပြီးတော့ရင်သားကိုလှီးမဲ့ပုံစံလုပ်ပြလိုက်တော့ခင်မျိုးသူလေတတိလစ်တလို့ဖြစ်သွားခဲ့ပြီးတော့ရှင်နေမှာထိတ်လန့်တော့ရပါတယ်ဟွန်းငါအလိုမလိုက်မှရက်ဆက်မှာပါအလိုလိုက်ရင်တော့မိပြေကောင်းကြီးနေရာမှာထားမယ်ဘာလို့လဲဆိုတော့မင်းကငါတည်ဘူးသမျှမိမာတယ်မှာတော်တော်လေးကိုလှပဣစက်တောင်တင်းနေတဲ့မိမာတယောက်ဖြစ်လို့ပဲပြန်များတော့ပြီလားကပိယာကြီးဟာပြန်ကျုပ်ကိုပြောတော့မှာဗောဗျအဝိစားတွေလည်းကြမ်းခဲ့တယ်လေနောက်ဆုံးမှာတော့မိတို့တွေထုံပြီးတော့လိုက်ရှာကြပြီးကိုင်းမင်တွေကြားထဲမှာတော့ခင်မျိုးသူရဲ့ဖနက်တစ်ပက်ဒီနောက်မှာမြင်းခွာချီရပြီသဘောပေါက်လိုက်ပါပြီတစုံတယောက်ကအာရမဖန်စီခေါ်ဆောင်သွားပြီဆိုတာကပြိုင်မဟုတ်မှလို့ရောဟိုကောင်အုံးနဲ့များတွေ့ကြသေးရပေါ့ကွာပြောရရင်တော့ဘသူမှမလက်ရဲ့ညီမဆိုင်ရဲ့အုံးနဲ့နောက်ကိုကပြိယာကြီးကတမြောင်တလဲခါတို့ကတရွာဝင်တရွာထွက်လိုက်ရှာခဲ့ပြီးသုံးရက်မြောက်တဲ့နေ့တိစုံစမ်းလို့မရဇဲမလျှော့ဘဲနဲ့ကြားရသူတွေကကပြိယာကြီးကိုဝိုင်းပြီးတော့တားပါတယ်ဘုန်းကြီးကလည်းတရားချပြီးမဲ့မရပါဘူးရဲပလီကလည်းအကုန်လုံးမရတေးချင်းတေးပစီရင်းဆိုင်မယ်ဆိုပြီးတော့မှတေးကြီးမေကြီးရှာခဲ့တာပါဒီချိန်မှာခင်မြို့သူကလည်းစိတ်ကိုဒုံဒုံချပြီးသူမရဲ့ဘဝကပြတ်ပါပြီပြေးလို့လည်းမရအုံနဲ့ကလည်းအလစ်မပေးနောက်ဆုံးတော့အလိုက်ထက်နေရင်ကလွတ်မြောက်မဲ့လမ်းစဉ်ကိုကြံစားလို့နေရပါတယ်မနစ်တဲ့အလိုမတူပေမဲ့အုံနဲ့ရဲ့ကာမယောဂါကိုအလိုလိုဖြည့်ဆည်းပေးလို့အုံနဲ့ကသူမကိုလွန်စွာမှလည်းသဘောကျနေပါပြီသူ့ကိုကောင်းမလေးကဆွဲလန်းနေပြီလို့လေထင်နေပါလေခင်မြုတ်ငါ့အောင်နေသဘောကျရင်လားပြောလေသဘောကျရင်လားလို့မကြဘူးလို့မြပြောမလားလို့ပါရင်းနေတွန်းလိုက်တာငါလည်းနင့်ကိုသိပြီးတော့သဘောကျတယ်ချစ်တယ်အဲ့ဒါနင့်သိရဲ့လားဟာနေရလေဟာတဟင်းအင်းနေပဲချစ်ရင်ချစ်တယ်ကြိုက်ရင်ကြိုက်တယ်စကားလေးပါလေပြောမှာပေါ့ကိုုံးနဲ့ရှင်မိုးစိတ်မွေတွေပတိုင်းမွေတွေချစ်ပလိုက်စမ်းပါဘာလဲဟာနိုင်ရင်ရားလို့လားရှိပြလိုက်ပါတော့အေးကောင်းပြီလေပြီးတော့ဘာတွေလုပ်ရအောင်လဲရေချိုးကောင်းပြီမင်းဟာတတ်မှကြိုက်တယ်ပေါ့ဟင်ကောင်းပြီလေမိရွယ်ခေါင်းကြီးရဲ့သဘောကြကျုပ်လုံမယ်ဗျာဒါနဲ့မိမမင်းထွက်ပြေးမှလားဟင်ဘာဖြစ်လို့လဲကွာကျမဘဝမထူးတော့ဘူးလေအေးကောင်းတယ်မင်းလည်းတကောင်ကျဲငါလည်းတကူတော့ဒီဘဝမှာပျော်ပျော်ကြီးနေကြဆိုကွာဟုတ်ပြီလားမိမအုံးနဲ့ကပါးကိုနမ်းမလို့လို့တော့ရှိလိုက်ပါအောင်လို့ပြောမှပဲသူကတင်းရှူပုံတွေကတင်းတုံးသားကိုထုတ်ပြီးတော့မှန်ငွေလေးတစ်ခုထောင်ကပတိုင်းမွေနဲ့နှခိုင်းမွေတွေကိုစိတ်လိုလဲရရိပ်ပြင်းနေပြီးသပင်ရှိတွေကိုလည်းသူ့ဘာသာသူတင်းတုံးသားနဲ့ဖြစ်လိုက်ပါလေဒီနောက်ရေကန်မှာရေချိုးပြီးတော့ရေမရှူတာလည်းကြာပြီးဖြစ်ပြီးတဲချန်နဲ့ဂျီတွေကိုတွန်းကရေတို့ပြီးတော့အဝယ်စားတစ်ကိုဝယ်ပြီး
Timmy Jayaga Talare Kimyoduga Tugu Jiro and Ah Tinwabari Mima Jayela Bluni Yolo Tanyawe Ah Onegaro Mima Yakang only he Onega Yango Wanda Navy Nyao Bengo Yodo Onetio Piono Naja Aye Tablingo Amine Tau Navy Tau Yenele Mima Mima She Takolo Toba Lagua Matochimo Do Mialegua Tango Navy No ရှင်မဲတော့ပါကျမတောက်လို့မရလို့ခင်မျိုးတို့ကအမီးတွေဖွဲ့ဖွဲ့ရရလုပ်ပေးပြီးတော့ကျူးကျူးရရပုံစံနဲ့လုပ်ပေးနေတော့အုံနဲ့ကတဘောကြနေပြီအရက်တပလင်းကုံသွားတော့မောင်းစပြုတ်လာပါပဲခင်မျိုးတို့ကမင်းကြီးလိုက်ပြီးတော့မူးရင်နေတဲ့အုံနဲ့ကခင်မျိုးတို့ကိုကြမ်းမြင့်မလဲချပြီးတော့ကမကုံလိုရင်းစနာပြီးကိုခက်ကြမ်းကြီးပြုတ်ကအိပ်ပြော်လို့တော့ပါလေဒီချိန်မှာခင်မျိုးတို့ကတမင်ကိုတူတူဝေးတင်းရှ
ကျောင်းကနေအောင်းနဲ့ရဲ့မွေးရပါရောက်ရတစားကိုကက်ပြီးတော့စုတ်ကင်ကလက်သေးကဒါနဲ့အရင်ကနေဖြစ်ကအားဆိုင်ပြီးတော့ဖြစ်ချလိုက်ပါလေအောင်းနဲ့တယောက်နားကျင်လို့နာကြောင့်အတန်နဲ့ကြီးနဲ့អော်ပြီးတော့ကုန်းချပြီးဒီနောက်မှာသူ့ရဲ့သွေးတန်ရဲ့နေရာကိုလက်နဲ့អုပ်လိုက်တော့တိတ်လိုက်ပါပြီဒါသူမိမခင်မျိုးသူရဲ့လက်ချက်သူဖွဲ့ထားတဲ့တန်းနဲ့ရှိရာကိုတွားလိုက်တော့တန်းကမရှိအောင်းနဲ့တ
ne, she say yodo, at the tatuagiwari. Golondi, do then ye, choja laying up pebido, dinide, do ye longo, tengatamari, dule yabi, dingo, lechani de, kabiatile, minabido, do ye, minago, tatuine, twigiwari. Yesgango, a chong chalido, de duha, yute, maringo, chompi, onemen, tidoajabi, pedu, tele manemati. One so do, luyo maye longo, pedu gama, matajo jabo. Tenangoma, didame, pitawi. Shionlo, Molo, Najiloba. Alonga, Tinangoma, Puba Bido, Loto, Ayita, Ayuwe, Tengabido, Tuye, Lango, Quilemasa, Gilemato, Latale Mako, Nijuadile, Longa Masa. Tresaniga, Sa, Sesso, Yunsha Kibari. Eda, take a PMM, Sahitia. Ma nine sura, no nine to Pomla Digino, Puwebo. Pole Polayo, Nagale, Piodorabe, Mula. Amito, Geno, Mibiazio. Onego came you to Tadora, Tiredo Shine. Now we go came you to a Beo Yodale, in a Tijanova. Came you to ga, but two mamma dizzy bene, Miwa Jamoga, Kenyan Yaligo, Piona Bido, two ma wangwe, a me tongo, Zeton Kimyare. A nama acune, Mondi Dago, Piongi Rabe. Tasui, Joking Mudune, a medoa, Nima Wangwebo. Hode, Sahisia. Joking Mudo, Quenu Nobila. Shiva de Sahisia, eh. Tasu, general twiginator, a maid on ye. Dule tuga, Sagama pione no woo, saisia. Pave pibi babia, nemeji, luzo, lumai, maringo, boane, jimido. Jensen tipicate, gojo sumune, tadio, lizaluba. Nina mi, dobabia, canalido, tibia deno. Duya ye, jinebibo. Hogeba. Eh, came you doosura, de chamo. Holy me moni de, lumama, saisia, tibio, twiginide. Tadi shimaji be, quit. Pia. Geno, eo toya bari. Son laedu, tadi shimaji, joking muduye, mianago, geno ngomi tireto, mietrin hopene, meimolo. Majagima, temulon kigo, tobodue, kido lame, janido. Genoha, ami kimuduye, mianago, lisa, genuza, gene, gonya, tugri, miemo, punae basi, which you really, jibasi lo, suit down, be me bari.